Okay အဲ့တော့ပထမ sentence ကိုကျွန်တော်ပြန်သွားကြည့်ကြမယ်အဲ့တော့ပထမဆုံး sentence က a sailor has been working on a ship for 3 years အဲ့တော့ sentence တစ်ခုကိုတွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာကိုရင်လိုက်ရှာရမှာလဲဆိုတော့ verb ကိုရင်လိုက်ရှာရမယ်ဟုတ်ပြီ verb ကိုလိုက်ရှာမယ်ဆိုတော့ verb ကဘာတူလဲ working ဟုတ်ပြီနော် had been working ဒါကကျွန်တော်တို့ verb ပဲဖြစ်ပါတယ်ဟုတ်ပြီဒီ verb ကကျွန်တော်တို့ဒါ verb ရဲ့အရှိမှာဘာရှိလဲဆိုတော့ verb ရဲ့အရှိမှာ subject ရှိတယ်အဲ့တော့အများတန်းမှတ်ထားမှာက verb ရဲ့အရှိမှာကျွန်တော်အများတန်း subject ကတ်လျက်ရှိတယ်ဟုတ်ပြီနော်အဲ့တော့ subject ကဘာလို့လဲဆိုတော့ sailor အ sailor တင်မောတာ sailor has been working တင်မောတာကအလုပ်လုပ်နေခဲ့တဲ့ ownership ဆိုတာဒါနေရာကိုပြတဲ့ phrase ပေါ့နော်အဲ့တော့တင်မောပမာအလုပ်လုပ်နေခဲ့တယ်အဲ့တော့ for 3 years ကဒါကြာချိန်ကိုပြတယ်3နှစ်ကြာအလုပ်လုပ်နေခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီမှာဒီ sentence ထဲမှာကျွန်တော်တို့ has been working ဆိုတဲ့ဒီpattern လေးကိုကျွန်တော်တို့လေ့လာကြည့်ကြပါမယ်အဲ့တော့ has been working ဆိုတာဒါသူကဘယ်လိုပုံစံမျိုးရေးထားတာလဲဆိုတော့သူက past perfect continuous tense အနေနဲ့ရေးထားတာပေါ့နော်သူက past perfect continuous tense အနေနဲ့ရေးထားတာဖြစ်ပါတယ်အဲ့တော့သူ့ရဲ့ format ကကြတော့ has been plus verb ing ဆိုတဲ့ format ပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်တို့မြန်မာလိုဘယ်လိုနားလည်ရမလဲအဲ့တော့သူမြန်မာလိုနားလည်တဲ့ပုံစံကဒါအတိတ်တစ်ချိန်မှာကျွန်တော်တို့ကအတိတ်မှာအချိန်အတိုင်းတာတစ်ခုထိလုံနေခဲ့တဲ့အကြောင်းအရာကိုပြောချင်တဲ့အခါမှာဒီ has been plus verb ing ကိုကျွန်တော်တို့သုံးပေးရတယ်ပေါ့နော်အဲ့ဒီမှာတော့မြန်မာလိုမရေးထားတော့ဘူးကျွန်တော်မြန်မာလိုရေးလို့မရလို့မြန်မာလိုမရေးထားတော့ဘူးအဲ့တော့ဒီ past perfect continuous tense ကဒီအတိတ်တစ်ချိန်မှာအချိန်အတိုင်းတာတစ်ခုထိအတိတ်မှာအချိန်အတိုင်းတာတစ်ခုထိလုံနေခဲ့တဲ့အကြောင်းအရာဖြစ်ပျက်နေခဲ့တဲ့အကြောင်းအရာကိုဖော်ပြတဲ့အချိန်မှာဒီ past perfect continuous tense ကိုသုံးပေးရမှာဖြစ်ပါတယ်အဲ့တော့ example ဥပမာလေးတွေကျွန်တော်ကြည့်ကြပါမယ်A sailor has been working on a ship for 3 years အဲ့တော့အခုနဒီ story တဲကစာကြောင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ a sailor တင်မောသားက has been working အလုပ်လုပ်နေခဲ့တယ် on a ship တင်မောပေါ်မှာအလုပ်လုပ်နေခဲ့တယ် for 3 years 3 နှစ်ကြာတင်မောပေါ်မှာအလုပ်လုပ်နေခဲ့တယ်ဟုတ်ပြီเนาะအတိတ်တစ်ချိန်မှာ तू ကလုံနေခဲ့တယ်ဆိုတဲ့အကြောင်းအရာကိုဖော်ပြခြင်းတဲ့ပုံစံမျိုးဖြစ်ပါတယ်အဲ့တော့နောက်ထပ် example တစ်ခုက I has been reading this book again and again until I could recite it by heart ဟုတ်ပြီအဲ့တော့ I has been reading this book again and again ဒီစာအုပ်ကိုကျွန်တော်ခဏဖတ်နေခဲ့တယ် until I could recite it by heart အဲ့တော့ကျွန်တော်နှုတ်တိုက်ရွတ်ဆိုနိုင်တဲ့အထိအောင်ကျွန်တော်ဒီစာအုပ်ကိုခဏဖတ်နေခဲ့တယ်ဟုတ်ပြီအခုအချိန်မှာတော့ तू ကဒီစာအုပ်ကိုနှုတ်တိုက်ရသွားပြီပေါ့နော်ဒါပေမဲ့အတိတ်တစ်ချိန်မှာတော့ तू ကဒီလိုမျိုးနှုတ်တိုက်ရလာအောင်တော့ကိုခဏဒီစာအုပ်ကိုကြည်ညက်အောင်ဖတ်နေခဲ့တယ်ဆိုတဲ့အတိတ်ပဲပေါ့နော်အဲ့တော့နောက်ထပ် example တစ်ခုက we had been preparing for the exam for the whole night before we heard the bad news ဟုတ်ပြီအဲ့တော့ we had been preparing for the exam ကျွန်တော်တို့စာမေးပွဲအတွက်ပြင်ဆင်နေခဲ့တယ်အဲ့တော့ဒီမှာ prepare for ကျွန်တော်တခုလောက်ပြောချင်တာ prepare for ဆိုတာကျွန်တော်တွဲပြီးတော့သုံးပြရမယ်เนาะ prepare for the exam ဆိုလို့ရှိရင်ဒါစာမေးပွဲအတွက်ပြင်ဆင်เนาะ prepare အနောက်ကကျွန်တော် for ထည့်ပြီးတော့သုံးပြရမှာဖြစ်ပါတယ်အဲ့တော့ we had been preparing for exam ကျွန်တော်တို့စာမေးပွဲအတွက်ပြင်ဆင်နေခဲ့တယ်အဲ့တော့ for the whole night တညလုံးပြင်ဆင်နေခဲ့တယ်ကျွန်တော်တို့ before မတိုင်ခင်ထိလဲ we heard the bad news ကျွန်တော်တို့သတင်းဆိုးမကြားမီအချိန်အထိဒီစာမေးပွဲအတွက်တညလုံးပြင်ဆင်နေခဲ့တယ်ဟုတ်ပြီနော်အတိတ်တစ်ချိန်မှာကျွန်တော်တို့စာမေးပွဲအတွက်ပြင်ဆင်နေခဲ့တယ်ဆိုတဲ့အကြောင်းကိုပြောချင်တဲ့အတိတ်ပဲဗျာနောက်တစ် example တစ်ခုက John has been studying abroad for 4 years အဲ့တော့ John has been studying abroad for 4 years John ကနိုင်ငံခြားမှာ4 နှစ်ဟုတ်ပြီနော် John ကဒီမှာ4 years for 4 years ဆို4နှစ်သူက4ဆိုတော့ကြာရှည်ကိုဖော်ပြထားတာJohn ကနိုင်ငံခြားမှာ4နှစ်ပညာသင်နေခဲ့တယ်ဆိုတော့အတိတ်ပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ story လေးကိုပြန်ပြီးသိကြအောင်